မင်းစီမာတက်ဗီအေးစီစဉ်ရဲ့အပတ်စဉ်ကဏ္ဍတွေကိုတင်ဆက်ပေးနေပါတယ်အခုရင်ဆုံးတော့ကမ္ဘာတစ်လောက်ခီးသွားစီစဉ်ကိုတင်ဆက်ပေးကြပါတယ်ဒီတစ်ပတ်ရဲ့ကမ္ဘာတစ်လောက်ခီးသွားစီစဉ်မှာမဆုမြတ်မောင်ကဘယ်ကိုခေါ်သွားပေးမလဲဆိုတာကိုကြည့်အောင်ပါရှင် ပရိတ်နိုင်ငံမှာမေလ၆ရက်နေ့ကျရင်တတိယမြောက်ချားလ်စ်ဘုရင်နန်းတက်ပွဲကိုကျင်းပမှာဖြစ်ပါတယ်။1956ခုနှစ်ထဲကဆိုရင်ပထမဆုံးဖြစ်မဲ့နန်းတက်ပွဲကိုတော်ဝင်ခန်းနာအတိုင်းကြီးကြီးကျယ်ကျယ်ခန်းကဏ္ဍနာကျင်းပနိုင်ဖို့ပြင်ဆင်မှုတွေကိုလာနေချီတဲ့ကလုပ်နေကြပါတယ်။ပရိတ်သမိုင်းမှာနှစ်ပေါင်း1000ကျော်တဲကအစဉ်လာအတိုင်းလန်ဒန်မြို့လေကဝက်စ်မင်စတာအဘီဘုရားရှိခိုးက
ော်ခရီးအသွားအပြန်ကိုတော်ဝင်ရထလုံးတွေစီးပြီးတော့သွားကြမှာဖြစ်ပါတယ်။ဖျားရှိခိုးကြောင့်အသွားကိုကွယ်လွန်သွားပြီဖြစ်တဲ့အဲလိဇဘက်သမီးမကြီးနန်းသက်60ပြည့်ဆယ်ရတုအထည်အမှတ်ဆောက်လုပ်ခဲ့တဲ့ Diamond Jubilee State Coach ရထလုံးကိုစီးပြီးတော့သွားမှာဖြစ်တယ်လို့တော်ဝင်ပစ္စည်းများထိန်းသိမ်းစောင့်ရှောက်သူကရှင်းပြပါတယ်။ Well, it's the first time that this carriage has been used at a coronation.ပထမဆုံးအချိန်ဖြစ်တဲ့နန်းတက်ဘွယ်မှာဒီရထလုံးကိုအသုံးပြုမှာဖြစ်ပါတယ်။2014ခုနှစ်တုန်းကဒုတိယမြောက်အလစ်ဇဘက်ဘီယင်မာကြီးတွေ့ပေးခဲ့တာဖြစ်ပြော။အဲ့ဒီနှစ်ကပါလီမန်အစည်းအဝေးစတင်တဲ့အခမ်းအနားကိုဘီယင်မာကြီးတော်တော်ကဆီးခဲ့ပါတယ်။အဲ့နောက်ပိုင်းအခမ်းအနားတချို့အတွက်အသုံးပြုခဲ့ပေမဲ့လည်းအခုလိုမျိုးတမိုင်းဝင်အရေးကြီးတဲ့ပွဲမျိုးအတွက်တော့တခါမှအသုံးမပြုခဲ့ပါဘူး။နန်းတက်ဘွယ်ပြီးသွားရင်ချားစ်ဘီယင်နဲ့ကမီလာမီဘီယာတို့ဘက်ကင်နမ်နန်းတော်ကိုပြန်ကြတဲ့အခါမှာတော့1830ပြည့်နှစ်ပိုင်းတွေကစလို့နန်းတက်ပွဲတိုင်းမှာတုံးခဲ့တဲ့ Gold State Coach ရထလုံးကိုစီးပြီးတော့ပြန်ကြမှာပါလမ်းတစ်လျှောက်စောင့်နေကြမဲ့ပွဲလာပရိသတ်တွေအနေနဲ့အင်မတန်ခမ်းနားတဲ့သမိုင်းဝင်ရထလုံးစီးပြီးဘယင်ကြီးမင်းကန်းမင်းနာနဲ့နန်းတော်ပြန်နာကိုတွေ့မြင်ကြရမှာဖြစ်ပါတယ် This coach will be the centerpiece of the much larger and longer procession နန်းတော်ဝင်နေတဲ့ Westminster Abbey ဘုရားကျောင်းကနေပြီးတော့ဘတ်ကင်နန်းတော်ကိုပြန်တဲ့လမ်းခီးမှာဒီရထလုံးကအဓိကခမ်းနေရာကနေပါဝင်မှာဖြစ်ပါတယ်။ရထလုံးကြီးကတော်တော်ကိုကြီးပါတယ်။အခုကျမရက်နေတဲ့ဘေးမှာမြင်ရတာနဲ့ကိုဘလောက်ကြီးလဲဆိုတာသိနိုင်မှာပါ။၄မီတာနီးပါးအမြင့်ရှိပြီးတော့8မီတာကျော်ရှိပါတယ်။အလေးချိန်က၄တန်၄ပါတယ်။ဒါကြောင့်ပဲလမ်းလျှောက်သွားတဲ့နှုံးနဲ့သွားလို့ရတာဖြစ်ပါတယ်။ခပ်ပြည့်ပြည့်သွားလို့ဒီတော်ဝင်ခမ်းနားရဲ့ခမ်းနားထဲဝါမှုနဲ့တကိုးအရှင်ကိုပို့ပြီးတော့ပေါ်လွင်စီမှာဖြစ်ပါတယ်ရှင်။နန်းတက်ပွဲအသွားစီးမဲ့ရထလုံးကမြင်း6កောင်စွဲဖြစ်ပြီးတော့အပြန်စီးမဲ့1962ခုနှစ်ထဲကဆောက်လုပ်ထားတဲ့ရွှေရထလုံးကတော့မြင်း7កောင်စွဲရထလုံးဖြစ်ပါတယ်။ So we've got 8 horses which will be strapped to the gold coach. ရွှေရထလုံးကိုမြင်း7កောင်နဲ့ဆွဲမှာဖြစ်ပါတယ်။ရထလုံးဘေးတစ်ဖက်တစ်ချက်မှာလည်းအချွေရန်တွေကလမ်းလျှောက်လိုက်မှာဖြစ်ပါတယ်။ဘယင်ကြီးဘေးရန်ကင်းကင်းရောက်ပြီးအန်ရယ်ကင်းကင်းပြန်နိုင်ရေးကိုအဓိကထားလိုက်ပါဆောင်ရွက်ကြမှာပါ။နန်းတက်အခမ်းအနားအပြီးနန်းတက်ဘယင်သားမကတော်ဝင်မိသားစုတွေဘက်ကင်နမ်နန်းတော်သွားကြတာကိုလည်းနန်းတော်ရှိရလမ်းတစ်ဖက်တစ်ချက်မှာပြိသက်ထောင်တဲ့ချီစောင့်ကြည့်နေကြမယ်လို့မျှော်လင့်ရပါတယ်။ဒီနေ့ခေတ်ဗြိတိန်မှာတော်ဝင်မိသားစုတွေရဲ့အခမ်းအနားနဲ့အနာဂတ်ကိုထင်ဟပ်တဲ့အခမ်းအနားမျိုးဖြစ်စေမယ်လို့ဘက်ကင်နမ်နန်းတော်ကထုတ်ပြန်ထားပါတယ်။ဘာသာရေးအခမ်းအနားနဲ့နန်းတက်ပွဲကိုကျင်းပမဲ့ Westminster Abbey ဘုရားရှိခိုးကျောင်းထဲမှာတော့ဘယင်အဖြစ်တရဖူစောင့်တဲ့အခါထိုင်မဲ့ထိုင်ကုန်အောက်ကကျောက်တန်းပြင်ကိုအခုတစ်ခေါက်မှအများပြည်သူပထမဆုံးမြင်တွေ့နိုင်ကြမှာဖြစ်ပါတယ်။ဖျားချောင်းရဲ့ဆင်အမြင့်လိုလှုပ်ထားတဲ့နေရာကကျောက်ခင်းတန်းပြင်ကို1268ခုနှစ်တုန်းကတတိယမြောက်ဟန်နရီဘယင်အမိန့်နဲ့ကျောက်မျိုးစုံကိုဒီဇိုင်းထွင်ခင်းထားတာပါ။ဒါပေမဲ့1880ခုနှစ်ထဲကစပြီးကော်ဇော့ခင်းပြီးဖုံးကာထားတဲ့ကျန်းကင်းကိုအခုနန်းတက်ပွဲကြမှာမြင်မှုကြမှာဖြစ်ပါတယ်။So that's going to be an incredible moment because for the last coronation and possibly နန်းတက်ပွဲတုန်းကကြောက်ခင်းမြင့်တဲ့ပြင်ကိုမမြင်ခဲ့ရသလိုတခြားနန်းတက်ပွဲတွေတုန်းကလည်းအဲ့ဒီလိုပဲဖုံးနှားခဲ့တာကြောင့်အခုတစ်ခေါက်ကတကယ်ကိုထူးခြားပါလိမ့်မယ်တော်တော်လေးယိုယွင်းနေတဲ့အတွက်အပေါ်ကနေကော်စောနဲ့အမြဲဖုံးကာထားလေးရှိပါတယ်သိထားသမျှသမိုင်းတစ်လျှောက်မှာဒီကြောက်ချမ်းခင်းကိုဖုံးကွယ်ပဲနန်းတက်ပွဲကျင်းပမှာဖြစ်တာမို့ကြောက်ရောင်စုံနဲ့လှပအောင်ပုံဖော်ထားတဲ့ကြောက်မြင့်တဲ့ပြင်အလှကိုမြင်တွေ့နိုင်ကြမှာဖြစ်ပါတယ်မေလ6ရက်နေ့နန်းတက်ပွဲပြီးသွားရင်မေလ7ရက်နေ့ကနေ23ရက်နေ့အထိအများပြည်သူကိုအကန့်အသတ်နဲ့လာကြည့်ခွင့်ပေးမှာမို့ထူးခြားတဲ့အခွင့်အလမ်းဖြစ်တယ်လို့လည်းသူကပြောပါရယ်နှစ်ပေါင်း80အတွင်းပထမဆုံးဖြစ်တဲ့နန်းတက်ပွဲအထိအမှတ်ချားစ်ဘယင်ပုံပါတဲ့ငွေအကြွေတွေငွေစက်ကူတွေကိုလည်းဗြိတိန်မှာထုတ်လုပ်ထားပါရယ်ဗြိတိန်တော်ဝင်မိသားစုတွေရဲ့ထူးခြားတဲ့အထိအမှတ်တွေတိုင်းမှာမပါမဖြစ်ထုတ်လုပ်တဲ့အထက်မှာကျွေးတွေတွေလည်းပါဝင်ပါရယ်ချားစ်ဘယင်နန်းတက်တဲ့အထိအမှတ်လက်ဖက်ရည်ကွက်တွေအချိုပကံတွေဆေးထည့်တဲ့ကြွေဘူးလေးတွေပါဝင်တဲ့ပစ္စည်း၅မျိုးကိုတော်ဝင်အမှတ်တရစိမ့်နဲ့ထုတ်လုပ်နေပါတယ်
The china ware to mark the coronation. It features a newly painted coat of arms. Nanda bwe athain ma tholou de jwe ye de ma tit sat sat taw win amat sait ko khat nait tha ba de. Amat sait design ne ma ba de ye ji de ya ri a long paw te cha lou ya ba de. United Kingdom ko ko sa pyu de amat sait 4 khu paw win de lo a long pu paw saung ye mu ko paw lo ya phe jo ne shat nwe pon phor tha de de ma khon a ji mu ko sa pyu de wat te cha bin ayet de ngain chan mu ko sa pyu de lore ayet de ko le American Tamaragador Jill Biden Aba Awin Gaba Dwan ga Athu Ae Thae Daw Ri Tat Yauk Ja Me Nan Thae Pwae Ha Britain Ye Tamai Asin Ala Yin Jin Mu Ri Go Thin Hat Ni De Taw Win Akhan Na Takhu Phit Ma Ba Nan Thae Pwae Bi Naw Tane Tanin Gwe Ni Ja Yin No Yak Kwet Dwe Ma Su Paw Maik Song Sa Wae Ri Lou Pi Daw Bayin Thit Go Chu So Ja Ma Phit Da Lo A Mya Phi Tu Pa Win Sin Hwe Nai Ja Me Gita Phyo Pye Pwae Go Le Windsor Nan Daw Ma Chin Ba Me Lo Buckingham Nan Daw Ga A Si Asin Thauk Pyan Tha Ba De Shin Jama Su Myan Ma Ba MizzimaTV VOA Sin Ni Ga Daw Da Law Ba Be Shin MizzimaTV VOA Sin Ni Go Chi Shi Ga Ye Twet Thu Be Ti Si Da Ma De A Lo Twet Mika Shin Ni Ni Ja Ba Se Shin